ငင်းညမ်းရေးကိုရှာဖို့ငါတို့ခီးထွက်ခဲ့ကြတယ်ရှာဖွေမှုမောဟတွေကြားမှာအတွေးပကြီးတစ်ချက်ကိုတရုပ်ဖို့စစ်နဲ့ငင်းညမ်းရေးလက်နက်နဲ့ငင်းညမ်းရေးပညာနဲ့ငင်းညမ်းရေးဘာသာနဲ့ငင်းညမ်းရေးအဲ့ဒီပကြီးကားနဲ့တူငင်းညမ်းရေးကိုရှာဖို့ငါတို့ခီးထွက်ခဲ့ကြတယ်ပညာနဲ့ငင်းညမ်းရေးကိုရှာဖို့ငါတို့တွေစာသင်ခန်းနဲ့ရောက်ခဲ့စာသင်ခန်းရဲ့စာအုပ်တန်းတွေကြားမှာငင်းညမ်းရေးစကလုံးကပျောက်နေခဲ့ခစ်တခစ်ဖြတ်တိုင်းစာသင်ခန်းတွေရောင်ပြောင်းသွားခဲ့ငင်းညမ်းရေးကိုလမ်းပေါ်ထွက်ရှာတာကျောင်းသားတွေပျောက်သွားခဲ့ထုံအနေတဲ့ပညာရေးစနစ်မှာငင်းညမ်းရေးတကားဟာတေပိတ်ထားခံရတယ်ကျောင်းသားတွေကငင်းညမ်းရေးကိုတောင်းလန်နဲ့စိုက်ထူပြီးရှားတယ်အာနာရှင်တွေကငင်းညမ်းရေးကိုအရိုင်းဆန်ဆန်နဲ့တမိုင်းလံမှုကြံ့တယ်အာနာရှင်တွေကငင်းညမ်းရေးကိုရှာဖို့လက်နက်သုံးတယ်ပညာရှင်တွေကငင်းညမ်းရေးကိုရှာဖို့နှီးနားခြင်းကိုသုံးတယ်ငင်းညမ်းရေးဟာလွန်ဆွဲဒွန်တွဲမှုတွေနဲ့တူအရသာနဲ့အယောင်တွေပြောင်းလာခဲ့ဒီမြေမှာငင်းညမ်းရေးကိုရှာဖို့ငါတို့ခီးဆက်ထွက်မှာရမယ်ဒီမြေကငင်းညမ်းရေးစာလူတက်ကိုတောင်းလာတယ်ဒီမြေမှာနေရတဲ့လူတွေကကြီးလန့်စာစားနေရတယ်လို့ထိတ်လန့်နေကြရဒီမြေကကြောက်ပြီးကိုတောင်းလာတယ်ဒီမြေကရဲသွေးကိုတော့မဲမပေးလူရဲ့မြေ၆ချားဝယ်တီးနေတီလူတွေကရှင်အောင်ဆောင်ထားကြပြီရှင်သူတွေကတီကောင်ရောင်ဆောင်ထားကြရတဲ့မြေငိုတန်နေလူပြောက်ဖြစ်ကျွေးတန်နေကြပါပြီငင်းညမ်းရေးကိုဆက်ရှာဖွေကြမယ်ရောင်ရီဖြာတိုင်းတောစဉ်တောင်းနဲ့ตาရတဲ့မြေမှာငင်းညမ်းရေးရောင်စင်နေငဲ့လင်းမိပါရဲ့တော်ပြုံတောင်ပြုံလက်နက်မိုင်းမုံတွေကြမှာငင်းညမ်းရေးဟာစိတ်တင့်နေခဲ့ပြီလားဘိုးတို့စိုက်ထူခဲ့တဲ့ပင်လုံးငါတို့လိုချင်ခဲ့တဲ့ပင်လုံးလဲအခုတော့ရင်တော်ဖြစ်နေပြီလားအထက်အောင်မြေပြင်နဲ့ငင်းညမ်းရေးကိုစားထူပွားလို့ငါတို့တွေချိုးညည်စွာပိုင်ဆိုင်ရပါစေသာစစ်ပွဲတွေရဲ့ရံပွဲတွေရဲ့အာဏာကိုလွဲသုံးစားရင်းနဲ့စစ်ဘေးတင့်နေမဖြစ်ကြပါစေနဲ့လားငါတို့ချစ်တဲ့ပြီးမှာငါတို့ချစ်ရသူတွေနဲ့ငါတို့ချစ်တဲ့ငင်းညမ်းရေးကိုတီဆောက်နိုင်ရပါစေဒါကြောင့်ငင်းညမ်းရေးကိုရှာဖို့ငါတို့ခီးဆက်ထွက်ဖို့လိုတယ်တွေးခေါ်မှုတွေပဲမှားသလားဘေးရွက်စိုးကျိုးနေနဲ့အမြင့်ကျင်းသွားတဲ့ဒီနိုင်ငံမှာငင်းညမ်းရေးကမျက်နှာပူနေခဲ့ရတယ်လူသားချင်းစာနာစိတ်မှာအမှန်တရားပျောက်ဆုံးညီကုန်းအဆုံးသက်မလှပမှုတွေကငင်းညမ်းရေးကိုတုံလှုပ်စေခဲ့တယ်ဟိုးဝေးကဂျိုးပြုံနှက်တွေကိုကြည့်ပါသူတို့ရဲ့တန်ရာကိုသိပါလူကိုလူလို့မမြင်သေးသေးငင်းညမ်းရေးကိုမတွန်ကျူးနိုင်တော့ဘူးယူသွတ်စွာတန်းတားမိပါဘူးငင်းချမ်းရေးရေငါတို့နေတဲ့မိနေငါတို့တည်မယ်ဒီတိုင်းပြည်ကိုငင်းချမ်းရေးနဲ့တူငါတို့စွန့်ခွာပြရစီတိုင်ပါရောက်နေကြတယ်ငါတို့ရောင်းရင်းနေလဲငင်းညမ်းစွာနဲ့ဒီမြေကိုပြန်လာခွင့်ရကြပါစေမြမပြည်လည်းငင်းညမ်းပါစေကဘာမြေလည်းငင်းချမ်းပါစေလူတော်ဝါပေါင်းလည်းငင်းချမ်းပါစေတောတောင်ရင်မြေလည်းငင်းချမ်းပါစေငင်းညမ်းပါစေမြမပြည်စိမ့်လန်းပါစေမြမပြည်ခမ်းနားပါစေမြမပြည်ငင်းညမ်းရေးမှာချစ်ချင်းမြတ်တာနဲ့စာနာမှုဖေးမခြင်းနဲ့လက်တွဲမှုအပူပင်ကင်းတဲ့အိယာဝင်ခြင်းနဲ့အပူပင်ကင်းစွာအိယာထားခြင်းလူဆောင်တက်ဆောင်နဲ့နှွေးထွေးတဲ့ထမင်းဝိုင်းလူမတိပြည်မပြတ်တဲ့ငင်းညမ်းရေးမျိုးငါတို့ရှာတွေ့ဖို့လိုတယ်လောင်ရင်တကားကိုဖွင့်ခြေထိတ်လက်ထိတ်တွေကိုဖြုတ်ဂျိုးပြူငတ်တွေနဲ့တူငင်းညမ်းရေးကိုရှာဖို့ငါတို့တူခီးဆက်ထွက်ကြပါစို့လားဘာကြီးမရဲ့ငါမသေးခင်ငင်းညမ်းရေးမြင်တွေ့ခြင်းနဲ့ဆိုတဲ့စကားလေးလိုငင်းညမ်းရေးကိုရှာတွေ့တဲ့တနေ့ငါတို့တွေငင်းညမ်းရေးကြပြားကြီးစက်ရွတ်ကြမယ်တစ်ဖက်ချမ်းကပျော်ပြီးတစ်ဖက်ချမ်းကငိုနေကြတယ်ငါတို့မြေမှာမကောင်းသူတွေဖဲပြီးကောင်းသူတွေသာကဲတဲ့ငင်းညမ်းရေးမူရွာသွန်းဖြိုးပါစေငင်းညမ်းရေးရေလျင်အစီရင်စီးစင်းပါစေငင်းညမ်းရေးဟုံနဲ့ကဘာတဝန်းတုံလုံးနိုင်ပါစေအတ္တဆန်ဆန်နဲ့ပဲတစ်ခုရီသောညီကုန်းစုတောင်းဆန်တာဖြည့်စည်းပေးတော်မူပါအရှင်ဖေဟာ